အားလုံးပဲမင်္ဂလာပါရှင်တခါတော့ကရနောင်ဆိုတဲ့ရွာလေးတရွာရှိပါတယ်အဲ့ဒီရွာကလူတွေကဝိုင်းရောဂါနဲ့ပတ်သက်ပြီးတော့ကပ်ရောဂါကိုခံစားနေကြရတာပါအမလေးဘိုက်တွေအောင်းလိုက်တာဘိုက်ထက်ကထိုးပြီးအောင်းနေတာပဲလောက်ကြပါကဲကြပါအောင်ကျမဘိုက်တွေအရင်အောင်းနေပါပြီအကြီးဘိုးဟာဘာရင်အောင်းနေဆိုပြီးអော်ပြီးတော့ရုတ်တရက်လဲကြတော့ပြီးတင်းဆုံးသွားပါတော့တယ်အကြီးဘိုးခေါ်လို့လည်းမရပါလားလာကြပါအောင်ဟေးဟေးဒီမှာအကြီးဘူးရဲ့ဘိုက်တွေအရင်အောင်ပြီးလဲကြသွားတာခေါ်လို့လည်းမရတော့ဘူးလောက်ကြပါအောင်အဲ့လိုနဲ့ပဲရွာထဲကလူတွေလည်းကူးဆက်ယောဂါကိုတယောက်ပြီးတယောက်ခံစားရပြီးတော့တချို့တဝက်လည်းတည်ကုန်ကြတာပေါ့မောင်ရောင်တယောက်လည်းမွေးကနီဖွားကန်နီဖြစ်နေတဲ့ကိုဝင်းတဲ့သူမိမစီကိုအ мян သွားပြီးတော့ရွာကနေထွက်သွားဖို့အတွက်ကိုသွားခေါ်လိုက်ပါတယ်မိမရေမိမအိုးရှင်မရှင်အကူအောင်ဘာဖြစ်လို့လဲရှင်မထိန်တာမလန့်တာရှိလိုက်တာရှင်ပြောပါဦးရှင်မရေရွာထဲမှာတော့ဝိုင်းရောကကူးဆက်လို့တဲ့လူတော်များလည်းတည်ကုန်ကြပြီမင်းနဲ့ကဒီရွာကမြ мян ထွက်သွားမှာဖြစ်တော့မယ်ကွာလာလာတို့တွေတောင်ပေါ်ကရွှေလင်းရွာမှာသွားနေကြမယ်ရှင်မမိဖွားပြီးမှပြန်လာကြတာပေါ့ကွာဒါနဲ့သူတို့နှစ်ယောက်လည်းကူးဆက်ရောကခံစားရမှာဆိုပြီးတော့တခြားရွာကိုထွက်လာခဲ့ကြပါတယ်အကူအောင်ကျမဘိုက်ထက်ကတမျိုးပဲနားသလုံးလုံးနဲ့ကလေးများမွေးချင်လာတာလားမသိဘူးရှင်ဟုတ်လားရှင်မအရန်နာလာတာလားဒါဆိုလို့ရှင်ဒီနောက်မှပဲခဏနားချမယ်လေလားရှင်မအကူအောင်လဲသူမိမကိုကြောက်ဆောင်လေးနာခဏလှဲခိုင်းလိုက်ပါတယ်အကူအောင်မိမလဲဘာအရန်နာလာပြီးတော့ခဏအကြာမှာတော့မင်းကလေးအမွှာချစ်စရာကလေးလေးနှစ်ဦးကိုမွေးဖွားလိုက်ပါတယ်ဟာအမွှာလေးတွေပါလားနှစ်ယောက်လုံးသမီးလေးတွေရှင်မရေရှင်မတော့အဖို့ရွားပြီကွာဖျားသခင်ကိုကျေးဇူးတင်ပါတယ်ရှင်မရှင်မကိုပြောတာကြားလားရှင်မရေမင်းသမီးလေးတွေကိုကြည့်ပါအောင်ရှင်မရေမင်းသမီးလေးတွေကိုကြည့်ပါအောင်ရှင်မရေအကူအောင်မိမလည်းမိဖွားပြီးပြီးချင်းမှာပဲတင်ဆောင်သွားပါတော့တယ်အကူအောင်လည်းဝမ်းနေပြီးတော့ငိုကြွေးနေတာပေါ့ခဏကြာမှတော့အကူအောင်တယောက်ရွာကပါလာတဲ့ကူးဆက်ယောဂါနဲ့ပဲသူမိမနောက်ကိုလိုက်သွားပါတော့တယ်ကလေးလေးနှစ်ယောက်ကအနားမှာဘသူမှမရှိပဲနှုတ်စာလိုငိုကြွေးနေတာပေါ့အဲချိန်မှာခွေးမလေးတကောင်ဟာအစာရှာထွက်လာရင်ကလေးငိုတဲ့အကြားလိုအတန်ကြားရစီလိုက်ကြည့်တဲ့အခါမှာချစ်စရာကောင်းတဲ့အမွှာကလေးနှစ်ဦးကိုတွေ့တာပေါ့ဟာအမွှာကလေးလေးတွေပါလားဘေးနားမှာလည်းအဖေနဲ့အမေနဲ့ကတင်းနေကြတာထင်တယ်တနာဖို့ကောင်းလိုက်တဲ့ကလေးလေးတို့ရဲ့ငါကလည်းတရိတ်ဆန်နင်တို့ကလူသားဒီမှာကလည်းလူသူတိတ်မလားတော့နေတော့တွေတော့ကြောင်းရစာတွေမိတော့မှစိုးတယ်မတတ်နိုင်ပါဘူးဒီလိုပဲငါပဲစောင့်ရှောက်ရမှာပေါ့ဒီလိုနဲ့တော်တယ်မှာလဲလူသားဆိုလို့တဦးမှမရှိတဲ့အတွက်ခွေးမလေးဖြူဖြူဟာဖိုက်စာလို့ငုံနေတဲ့အဲ့ဒီအမွာကလေးနှစ်ဦးကိုသူ့ရဲ့နှုတ်ကိုတိုက်ကျွေးလိုက်ပါတယ်ခွေးလေးဟာအခက်ခဲတွေနဲ့လူသားကလေးလေးနှစ်ဦးကိုတောတောင်ထဲမှာစောင့်ရှောက်ရင်းကလေးလေးတွေလည်းတဖြည်းဖြည်းကြီးလာကြတာပေါ့ဘုံဘုံဘုံတူတူရေဝါခွေးမလေးဖြူဖြူဟာကလေးနှုတ်အစားစားဖို့အတွက်နေ့စဉ်အစားအစာလေးတွေရှာဖွေကျွေးခဲ့တာပေါ့ငါးလေးလေးတွေရှာကျွေးခဲ့ပါတယ်တဖြည်းဖြည်းနဲ့ကလေးလေးနှုတ်ကအရွယ်ရောက်လာတဲ့အခါမှာအင်မတန်မှချောမောလှပတဲ့မင်းကလေးနှုတ်ဖြစ်လာခဲ့ပါတယ်သူတို့ကခွေးမလေးဖြူဖြူကိုအမေလို့ပဲခေါ်ကြပါတယ်အမေဒီနေ့ငါးစားမယ်တမီးအတွက်နှစ်ကောင်ရှာယူခဲ့ပါနော်နင်ကအရန်အစားပုတ်တာပဲဖြူဖြူကငါးရှာဖို့ထွက်လာခဲ့လိုက်ပါတယ်ဟဲ့နူနူငါအဲ့ခွေးမကြီးကိုအမေလို့မခေါ်ခြင်းဘူးယွန်စရာကြီးရဲ့ပူပူရဲ့နင်ကလည်းပြောရလိုက်တာအမေကြားသွားပါမယ်နူနူငါတို့တွေဒီကနေသူမသိအောင်ထွက်သွားကြမယ်လေဒီခွေးကြီးနဲ့ငါမနေချင်တော့ဘူးဟာအဲ့လိုမလုပ်ပါနဲ့ပူပူအမေကငါတို့ကိုကျွေးမိခဲ့တာလေဟာအမေစောင့်ရှောက်ပေးလို့ငါတို့အသက်ရှင်လာတာမဟုတ်လားဟဲ့အေးဟဲ့ဘာဖြစ်ဖြစ်သူကခွေးလေငါတို့ကလူဟနေမဲနေခြင်းနေငါတော့သွားမှာပဲနုံနုံနဲ့ပူပူစကားပြောနေတဲ့ချိန်မှာပဲမိုးရီရွာလာပြီးတော့မုန်တိုင်းတစ်ခုကျလာခဲ့ပါတယ်တိုက်တိုက်ဆိုင်ဆိုင်ဆိုးသလိုပဲလင်းစင်းနှမောင်းတစ်ခုကသူတို့ကိုဆွဲခေါ်သွားပြီးတော့မျိုးတစ်မျိုးတထည့်အိမ်ကြီးတဲကရေကန်တကူတဲကိုသူတို့နှစ်ယောက်ကြာသွားပါတော့တယ်အမလေးအာဟဲပူပူကြီးငါတို့ဘယ်ကိုရောက်လာတာလဲငါလည်းမသိမလဲလာလာချလိုက်တာအပေါ်တက်ကြမယ်အမေတော့နူတို့ကိုလိုက်ရှာတော့မယ်ရှာပါစေသူကခွေးပဲဒ
ဒီကိုရောက်လာမှာမဟုတ်ဘူး။ငါတို့တွေမြို့ကိုရောက်လာကြတာပဲ။ငါဆန်နာတော့ပြည့်ပြီနော်နော်ရေ။ချန်ကလည်းအကျဲကြီး၊အိမ်ကြီးကလည်းကောင်းလိုက်တာဟဲ့။ပိုပိုနင်အမေကိုဘလို့တွေပြောနေပြန်ပြီလဲဟာ။ငရဲကြီးတော့မှာပဲ။သူတို့နှစ်ယောက်ကိုအဲ့အိမ်ကခြံစောက်ကောင်လေးတစ်ယောက်ကတွေ့သွားပါတော့တယ်။ဟောဟောမကောင်မလေးနှစ်ယောက်ပါလား။တခါမှလည်းမမြင်ဘူးဘူး။အဝတ်စားတွေကလည်းထူးထူးဆန်းဆန်းတွေနဲ့အရန်ကိုလှတဲ့ကောင်မလေးတွေပဲ။နတ်သမီးလေးတွေများလားငါတော့မေ့ကြည့်အောင်မဟဲ့ကောင်မလေးတွေမင်းတို့ကဘသူတွေလဲတခါမှလည်းမင်းတို့ကိုဒီမှာမတွေ့ဘူးလို့ရှင်ကျမတို့မျိုးကိုမုံတိုင်းတိုင်လေးထန်ပြီးလေးစင်းတမောင်းနဲ့ပါလာတာပါကျမတို့မိဘတွေကလည်းမုံတိုင်းမိပြီးတည်သွားကြပြီထင်တာပါပဲအိမ်တွေလည်းပြိုကုန်ကြပါပြီကျမတို့ရဲ့စီးပွားရေးအလုပ်တွေလည်းပျက်စီးကုန်လောက်ပြီကျမတို့လည်းအဝတ်အစားတွေမရှိတော့လို့ဒီလိုဝှက်ထားရတာပါရှင်ခုကျမတို့ဘဲကိုရောက်နေတာလဲယင်ကျမတို့တော့ဒုက္ခရောက်ပါပြီရှင်အဲ့လိုပူပူကလိန်ပြောလိုက်ပါတော့တယ်နုနုကဘာမှမပြောဘဲပူပူကိုအံ့အားပြီးတော့ကြည့်နေတာပေါ့ချမ်းဆောင်ကလေးလဲသူတို့နှစ်ယောက်ကိုတနာသွားပြီးသူ့ရဲ့တတိစီကိုခေါ်သွားဖို့သူတို့ကိုအနားယူခိုင်းနေချိန်မှာပဲဟဲ့ပူပူနေပါဖြစ်လို့လိန်ပြောလိုက်ပြန်တာလဲငါတို့ကတတိသမီးတွေမှမဟုတ်တာငါလိန်ပြောတယ်ဆိုတာကိုဘသူကသိမှလဲ။နင်းမပြောရင်ဘသူမှသိမှမဟုတ်ဘူး။နင်းပါဇက်ကိုလုံအောင်ပိတ်ထား။မဟုတ်ရင်ငါနဲ့တွေ့မယ်နုံနုံ။ဒါနဲ့ချမ်းဆောင်ကလေးလဲသူတို့ညီမနှစ်ယောက်ကိုသူ့ရဲ့အကိုကြီးတဲ့တွေနဲ့တွေ့ဖို့ခေါ်သွားလိုက်ပါတယ်။ညီမလေးတို့ကိုလာခဲ့နော်။အကိုကြီးတွေနဲ့ညီမလေးတို့ကိုမိတ်ဆက်ပေးမယ်။တထေးကြီးနဲ့တထေးလေးတို့ကလည်းနတ်သမီးလေးတွေလိုလှပလုံးနဲ့ညီမနှစ်ယောက်ကိုကြည့်ပြီးတော့သဘောကျသွားပါတော့တယ်။โอ้အရန်ကိုလှပလှပါလားညီမတော်တို့ဒီမှာပဲနေကြပါပျော်ပျော်ရွှင်ရွှင်နဲ့စိတ်ကျန်းသာစွာနေကြပါလို့ခွင့်ပြုလိုက်ပါတယ်ဒီလိုနဲ့အကူကြီးမောင်မောင်နဲ့ပူပူကချစ်ခင်ဆုံးမပြီးအကူလေးနောင်နောင်နဲ့နုံနုံကလည်းချစ်သူတွေဖြစ်သွားကြပါတော့တယ်မကြခင်မှာပဲသူတို့တွေလက်ထပ်လိုက်ကြတာပေါ့မမ်းမြင့်ရေတို့တထေးလေးတွေကလည်းမြို့ကကောင်မလေးချောချောလေးတွေနဲ့လက်ထပ်လိုက်ပြီဟုတ်တယ်မိဆန်းရေမင်းကလေးတွေကအရန်လှကြပြီးသူတို့ကမျိုးကတထေးသမီးတွေတဲ့ဟုတ်လားမမကြီးတထေးလေးတို့နဲ့လည်းနေနဲ့လားရွှေနဲ့မြလို့အရန်လိုက်ဖက်တာပဲအရက်ထဲမှာလည်းသူတို့တရင်ကတထေးမလေးတွေဆိုပြီးတော့ဂုံတရင်ကြော်စောနေတာပေါ့ဘိုးဘုံနဲ့နုံနုံတို့လည်းအိမ်တော်ကိုစီနဲ့အချင်းရန်တွေနဲ့တခန်းတနာနေကြရပါတယ်ပူပူကအကိုကြီးဒီနေ့ပါစားခြင်းလဲအကိုစားခြင်းသားလေးပို့ချက်ထားပေးခြင်းလို့ပါကိုမိန်းမလေးပြန်မနေပါမယ်။ဘာမှမခိုင်းရပါဘူးဗျာ။ပုံမြန်ထားလေးမြင်ရရင်ကိုကျင်းနေပြီဗျ။အကိုကလည်းပြောတော့မယ်။ပိုကအကိုအပိုင်မှာနော်။အကိုနာမှာပဲနေပါပါရှင့်။ကောင်းပါပြီဗျာ။အကိုအလုပ်သွားတော့မှာမလား။ညနေကျစောစောပြန်ခဲ့နော်။ပုံမျောနေမယ်သိလား။မောင်မောင်ကိုပိုပိုတယောက်ချမ်းလွယ်ပြောပြီးအိမ်ရှိတီလိုက်ပို့ပေးလိုက်ပါတယ်။မောင်မောင်ထပ်သွားတော့ပိုပိုကသူ့ဝင်ကအိမ်ခိုင်းစေကိုဟဲ့မိကြီးမလပြားစီကိုဘလို့လှဲ့နေတာလဲတိတ်ချပြောင်းအောင်လှဲ့လीနေတို့တွေကမပြောရင်မပြောတလို့ရေးသားခိုးချင်ကြတာပဲငါကတန်ရှင်းတက်ရက်နေမှကြိုက်တာတိတ်ချအလုံးလုံးဆန်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါမမလေးကျမတိတ်ချလှဲ့နေပါတယ်ပူပူကြီးဟဲ့နုံနုံပါလားလာလာဟိပန်းချက်ထဲသွားထိုင်ကြမယ်ပူပူကြီးငါတို့အမေကိုတိတ်လွမ်းတာပဲအမေလည်းငါတို့ကိုရှာမတွေ့လို့စိတ်ပူနေမှာငါတို့အမေစီတွားတွေ့ရအောင်လေအမေလဲငါတို့အခုလိုနေရတာသိရင်ဝမ်းသာရှာမှာဟဲ့မိနိုနင်းပါဇက်ကိုပိတ်ထားစမ်းပါဟဲ့သူများတွေကြားသွားမှဖြင့်ဘာလဲနင်းကခွေးပြန်ဖြစ်ချင်နေတာလားနင်းအဲ့ခွေးမစီပြန်သွားရင်အရင်လိုစုပ်စုပ်ပြက်ပြက်နဲ့တော့တဲ့ကအရွက်တွေပဲစားနေရမယ်ကြားလားငါတော့မတွားဘူးမိနိုနင်းလဲနင်းပါဇက်ကိုပိတ်ထားအနေစင်းရဲအစားစင်းရဲနဲ့ခုငါတို့ဘဝကတထဲတွေဖြစ်နေပြီလေစားကောင်းတောက်ကောင်းနဲ့အိမ်ကြီးအိမ်ကောင်းနဲ့ခိုင်းစရာကြုံတွေလည်းအများကြီးဘလတ်ကောင်းလိုက်တယ်တာယာလိုက်တယ်နင်းကအခွေစီပြန်သွားမယ်လာပြောနေသေးတယ်မဟုတ်ပါဘူးပူပူရဲ့ငါပြောတာကငါတို့ယောက်ျားတွေကိုရှင်းပြပြီးအမေနဲ့တွားတွေ့ပြီးတော့အမေကိုဒီကိုခေါ်လာပြီးပြုစုပေးချင်တာပြောတာပါတော်တိတ်လိုက်တော့နုံနုံနင်းအရက်ထဲမှာအရက်ကွဲကျင်တာလားနောက်ဘယ်တော့မှအခွေမှအကြောင်းလာမပြောနဲ့နင်းလည်းပါဇက်ကိုပိတ်ထားပြီးနင်းပြန်လိုက်တော့ပူပူကတော့ကျွေးမွေးလာတဲ့ခွေးမလေးဖြူဖြူရဲ့ကျေးဇူးတရားကိုမသိတဲ့ဘဲစော်ကားပြောဆိုနေပါတော့တယ်။နုံနုံလည်းဝမ်းနဲ့နေခဲ့တာပေါ့။
ခွေးမလည်းဖြူဖြူကလည်းသူသမီးလေးတွေပြန်လာမလားလို့အနံ့ခံပြီးလိုက်ရှာရင်ပူပိုးတို့ခြံကိုရောက်လာပါတော့တယ်။ခြံဆောင်ကောင်လေးကိုသူတွေ့တော့သူသမီးလေးတွေများရှိမလားလို့အနားသွားပြီးပူတိပူတက်လောက်တာပေါ့။ဒီကောင်လေးကတော့ငါသမီးလေးတွေဘမရှိလဲဆိုတာသူသိမှာပဲ။ငါသမီးလေးအနံ့ကလည်းဒီနားမှာပဲပျောက်သွားတာ။သူ့နားမှာငါနေပြီးတော့သူသွားတဲ့နောက်ကငါလိုက်သွားရင်သမီးလေးပူပုံနဲ့နုံနုံကိုငါတွေ့ရမှာ။ငါသမီးလေးတွေဘေးမသိရံမခါပဲနဲ့အမြန်ဆုံးတွေ့ပါစေ။သမီးလေးတို့ရေမိမိအယမ်းကိုလွမ်းနေပါပြီ။သမီးလေးတို့စီကိုမိမိအမြန်ဆုံးလာခဲ့မယ်နော်သမီးလေးတို့။ဒါနဲ့ပဲအဲ့ဒီခြံဆောင်ကလေးလေးကပို့ပို့အိမ်ကိုသွားတဲ့အချိန်မှာခွေးမလေးဖြူဖြူကလည်းသူ့နောက်ကနေလိုက်သွားတာပေါ့။အိမ်မှာတထင်းမောင်မောင်နဲ့ပို့ပို့တို့နှစ်ယောက်ကိုခွေးမလေးဖြူဖြူကတွေ့တော့တာပေါ့။မောင်မောင်က"အော်ဒီမှာခွေးမလေးတကောင်ပါလား။ဘယ်ကနေရောက်လာတာပါလဲ"ပူပူကပူပူဒီခွေးမလေးကိုမင်းသိလားရှင်ကြံကြီးစီရပေါပေါရှာရှာဘယ်ကမှမသိဘူးကျမကဘလို့လို့သိမှာလဲဒီခွေးလေးခွင်းလွင်ကိုကဲပါအခုရေချိုးတော့မှာမလားတော့ရေချိုးလိုက်တော့နော်ပြီးလို့ရှိရင်ကျမထမင်းအစင်တွေခူးထားလိုက်မယ်အခုရေချိုးပြီးတာနဲ့ထမင်းစားကြရအောင်လေပူပူကမောင်မောင်ကိုတစ်ဖက်လက်နဲ့လှည့်ထုတ်လိုက်ပါတယ်မောင်မောင်ကလည်းပူပူပြောတာနဲ့ရေသွားချိုးလိုက်ပါတယ်အိမ်မှာပူပူကခွေးမလေးဖြူဖြူကိုဟဲ့ခွေးမဘာဖြစ်လို့လိုက်လာတာလဲနေ့ဟာနေပါလားငါတို့ခုတသားရရနဲ့နေရတာကိုနေပါလားရှောက်ရပြန်တာလဲတော့အခုပြန်နောက်လဲမလာနဲ့ဖြူဖြူဆူဆူပူပူကခွေးမလေးကိုဒုံးနဲ့ရိုက်လွှတ်လိုက်တာပေါ့ရိုက်ချက်တွေကလည်းအယမ်းကိုပြင်းပါတယ်ခွေးမလေးဖြူဖြူလည်းအယမ်းနာကျင်နေပြီးတော့ဗစက်ကတောင်သွေးတွေစီးကျနေပါတယ်ခွေးမလေးလည်းပူပူစီကထွက်လာလိုက်ပါတယ်အဲ့ဒီမှာနုံနုံစီကိုတွားတက်လိုက်တော့ဟဲအမေပါလားအဲအမေပါစကလည်းသွေးတွေစီးကြနေပါလားဒါပူပိုးရဲ့လက်ချက်ပဲဖြစ်ရမယ်ဖြစ်ရလေအမေရဲ့ဆိုပြီးတော့ပူပိုးကရှာကြည့်တဲ့ငင်းနဲ့ဝမ်းနည်းစွာငိုကြည့်နေပါတော့တယ်ဒါနဲ့သူလဲသူ့အမေခွေးမလေးဖြူဖြူကိုအိမ်ကိုခေါ်သွားပြီးတော့စေကူတာပေးပါတယ်ဒါပေမဲ့ပူပိုးရိုက်ထားတဲ့တန်ရာတွေဟာပြင်းထန်လာတာကြောင့်ဖြူဖြူဟာတေဆုံးသွားပါတော့တယ်အမေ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 မသေးပါနဲ့ဦးနော်အမေအမေရဲ့အမေရဲ့နုံနုံလဲအရန်ဝမ်းနေခဲ့ရတာပေါ့ခင်မုန်းဖြစ်သူနောင်နောင်ကိုအချောင်းဆောင်ပြောပြပြီးတော့သူ့အမေရဲ့ဇာပနာကိုကျင်းပပေးခဲ့ပါတယ်အကိုရဲ့အမေကလည်းနူတို့ကိုလေငငယ်လေးတွေကစောင့်ရှောက်ခဲ့ရတယ်ခုတော့သူ့ကိုဘာမှတော့မလုပ်ပေးခဲ့လိုက်ရဘူးကျေးဇူးဆက်ခွင့်လည်းမရလိုက်ဘူးအကိုရဲ့နုံနုံအယမ်းကိုဝမ်းနေတာပဲနုံနုံဝမ်းနေမနေပါနဲ့ကူလည်းအမေအတွက်ကုသိုလ်ကောင်းမှုတွေလုပ်ပေးကြတာပေါ့နောင်နောင်ကခွေးမလေးဖြူဖြူရဲ့ပြာအုံးနာကိုတွားပြီးကြီးလိုက်တဲ့အချိန်မှာဒီမှာကြီးပါအောင်နုံနုံရေအမေပြာအိုးတွေကနေပြီးတော့အယောင်တွေထွက်နေပါလားဒီမှာလာကြီးပါအောင်နုံနုံဟေးဟုတ်ပါရဲ့အကူအမေရဲ့ပြာတွေကရွှေထုံးတွေဖြစ်နေတာထင်တယ်ရွှေတုံးတွေဖြစ်နေတာပါလားကိုရဲ့ဒါနဲ့ပဲနုံနုံနဲ့သူ့ရဲ့ခင်မုန်းတို့ကလည်းအဲ့ဒီရွှေတွေနဲ့သူ့အမေအတွက်ကောင်းမှုကုသိုလ်တွေလည်းပြုလုပ်ပေးရပါတယ်သူတို့တွေကလည်းစားထက်တဖို့တိုးပြီးတော့ပုံပုံချမ်းသာကျွယ်ဝလာတာပေါ့ခွေးမလေးဖြူဖြူစောင့်ရှောက်တဲ့ဆိုတဲ့သတင်းကိုပူပူအိမ်ကအခိုင်အဆိုင်မိကြီးမားနေပြီးတော့ပူပူစီကိုသတင်းပေးလိုက်ပါတယ်ပူပူတိသွားတော့နုံနုံစီသွားပြီးတော့နုံနုံငါတို့ကညီမနှစ်ယောက်ရှိတယ်။အမေရဲ့ပိုင်ဆိုင်မှုပစ္စည်းတစ်ယောက်တော့ခွဲဝယ်ယူမယ်ဆိုပြီးတော့နုံနုံတို့စီမသွားပြီးရွှေတုံးတွေတွားတောင်းပါတော့တယ်။ဟဲ့နုံနုံအမေရဲ့ပြာအိုးကရွှေတွေဖြစ်နေတယ်ဆိုတာငါသိတယ်။အဲ့ဒါငါနဲ့လဲဆိုင်နေ။နင်းကြီးပဲမောင်မိုင်းမစည်းနဲ့ငါ့ကိုလဲတဝက်ပေး။နင်းပေးမှလားမပေးဘူးလား။မပေးရင်နင့်ကပြဿနာရှာမှာနော်။ပူပူနင်းမတရားလွန်တာပဲ။နင်းအမေကိုတတ်ပြစ်တာနင်းသိလား။နေတုံးနဲ့ရိုက်လွတ်လိုက်လို့အမေသေးသွားရတာ။နေဟာအမေအတွက်အမေကိုမဆောင်ရှောက်တဲ့အပြင်နေအခုအမေအတွက်ကုသိုလ်ကောင်းမှုလည်းတစ်ခုမှလုပ်မပေးဘူး။ဒါကိုနင်းကအမေထားရတာကြလိုချင်တယ်ဟုတ်လား။မပေးနိုင်ဘူးပူပူ။သူတို့နေအောင်တယောက်နဲ့တယောက်တယောက်တစ်ခုအပြန်အလှန်ရင်ဖြစ်နေကြတဲ့အချိန်မှာပဲအင်းကအကြီးငယ်ပွားကြီးကနေပြီးတော့မမောင်စီကိုတွားပြီးတော့ပြဿနာဖြစ်နေတဲ့အကြောင်းအရာကိုပြောပြလိုက်ပါတယ်။မမောင်ကသူတို့အားလုံးကိုခေါ်လိုက်ပြီးတော့အကျိုးအကြောင်းမေးပါတော့တယ်။မမောင်လည်းပြဿနာရဲ့အဓိကအကြောင်းအရာကိုသိသွားပြီးတော့ပို့ပို့ကိုလည်းအရေးယွန်းသွားရှာပါတော့တယ်။
ဘဘမင်းဟာမင်းရဲ့အသက်တကယ်ကျေးဇူးရှင်ဖြစ်တဲ့မင်းရဲ့ကျေးဇူးရှင်ကိုမင်းဟာတပ်ပစ်တဲ့အထိမင်းရဲ့စိတ်ဓာတ်ကတော်တော်ကိုရုံမှအောက်တန်းကျတာပဲ။မင်းလိုစိတ်ဓာတ်မျိုးရှိတဲ့လူကိုငါအယမ်းယွရှာတယ်။ဆက်ပြီးမပေါင်းနိုင်တော့ဘူး။အခုချက်ချင်းမင်းငါရဲ့အိမ်ပေါ်ကနေဆင်းသွားပါ။ပူပူလည်းထူထောက်လိုက်ပြီးအကိုရဲ့တောင်းပန်ပါတယ်။ညီမနောက်ဘယ်တော့မှဒါမျိုးအလုပ်မလုပ်တော့ပါဘူး။ညီမမှားသွားပါတယ်အကို။ညီမကိုအိမ်ပေါ်ကနေမဆင်းခိုင်းပါနဲ့နော်။ညီမမသွားစရာနေရာလည်းမရှိဘူးအကိုရဲ့ညီမဒီမှာပဲနေပြစေနော်တောင်းပန်ပါတယ်အကိုပူပူကတောင်းပန်ပေးမယ်လေမောင်မောင်ကလုံးဝခွင့်မလွှတ်ပဲနဲ့သူ့ကိုအိမ်ပေါ်ကနေမောင်းချလိုက်ပါတော့တယ်ဒီလိုနဲ့စိတ်ပုတ်တဲ့ပူပူလေးလည်းသူ့ရဲ့အရင်နေရာကိုပြန်သွားရပြီးတော့ရိုးသွားရှာပါတော့တယ်စားရမယ့်တောက်ရမယ့်ဘဝနဲ့ကံ့ရောဂါကိုခံစားရပြီးနောက်ဆုံးမှာသေသွားရှာပါတော့တယ်စိတ်ထားကောင်းတဲ့နော်နော်လေးကတော့သူ့ရဲ့ချစ်သူတတိလေးနောင်နောင်နဲ့ဒေတပန်တတဆုံပျော်ရွှင်ကြည်နူးစွာနေထိုင်သားရတာပေါ့ကွယ်။နောက်ထောင်ပြီးတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးရှင်ရှိပါရရှင်။နောက်ထပ်ဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပေးသွားအောင်ပါမို့ Channel လေးကို Subscribe လုပ်ထားခဲ့ပေးပြီးတော့ဒီနေ့က Notify ခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့တောင်းဆိုပါရစေရှင်။